Vâng ạ, hương vị yếu quả hòa ra. Không hòa ra. Vì giáo hòa ra mà đã cài ra đã. Hòa ra bí xí là bí xí ô. Thế mà hòa ra bí xí là xí ô. Chí là rồi thế ạ. Thế ra vô gì? Vì giáo hòa ra mà đã cài ra đã. Hòa ra bí xí là bí xí ô. कबड़ी कारा आहारा जी खाना गोजी हो आहारा किसी आगे थाव कंपनी ना हमारा किसी और उपाकार को जीजू की जाती होली की भी अभी डंडी है ना हमारा फिर आरो उन्हों के इन्होंने पूजन लोग दिए खाना गोजी ब्याजी हो गई ना ब्याजी आम है ना हमारा บ้าจังพี่ลาดเลยเป็นเสกขานาจีอุดมรานะมาเบียอุดมสิงห์นู้นเป็นเสกขานาจีบ้าจังพี่ลาดเลยส่วนอุดมสิงห์ไปลูกพี่จริงเลยฮาราจังพี่ลาดเลยพี่ลาดเลยเราอยู่ในลาดนะฮาราจังพี่ อาหารจังพี่ล่ะเรื่องอุดมสิงห์ยุคที่มาจัดที่กระดาษยาดีมรณะมีสิบล้านเนี่ยสิบล้านเลยอ่ะสิบเลยไหมเนาะมาเลยอ่ะดีใจสักอ่ะเมนูดีโยคานาจิบุเนี่ยถ้าอุดระกับตั้งพวกกิจกรรมอะไรมุกเนาะมาเลยอ่ะดีจัดที่กระดาษยาดีมรณะจิบุ แต่ในบุตรเราไม่ทำเลยทุกอย่างเฮ้ยอันนี้เดือนเดียวไล่เด็กขาดจังเลยนี่ดูดิโยอาหารมีอยู่น้าอาหารเดียวเป็นบาสิเลยทุกอย่างเลยเลี้ยวอาชีพอะไรเนาะอาหารอารมณ์เราเลี้ยวบ้าไปทุกอย่างเนาะนี่เรียกว่าผู้ที่ดูทำวัวสิทธิ์ นาอาหารเดียวตัวมาชีเลยฮะมาเบียมโนติสิกนายเวียนพัดไปเนี่ยพัดตัวดูดีอ่ะมโนติสิกนายจะดีอ่ะเวียนนั่งสิบครั้งเสียงลิ้นกันชีเอออาหารเดียวลีวาร์เรามาเจ้าอาหารเดียวจะว่านาอาหารเดียวตัวมา เพราะน้าอาหารเดียวตัวมาตัวอะไรจะบาปยังจะบาปอะไรกันฮะมาเบียฮัลโหลไลฟ์ที่เด็กขาดจ้ารู้รูปะตมุริยาอาหารเฮอาหารตมุริยารูปะตมุริโอตัวนี้ตั้งแต่ฐานะตัวบาลีโอ้ดูดูเป็นน่าเรียมาสวยท้าวดีเนาะมาเบียอาหารจะยุคที่ กบลีการะอาหารเจ้าทุกสิ่งทุกสิ่งนี้มีอะไรข้างหน้ากูอัดโบยจีเลยอะไรมาถ้าล่ะมาเบียไปลุ่มไม่ยอมเลยอุบาสยาตันดีชีวิตสวัสดีที่นั่นมีอยู่จริงเนาะมาเบียอุบาสยาที่นั่นตันดีที่นั่นมีอยู่จริงอุบาสยาสุราก็ สาดินพิษตันเดดีสุราเอริสาดินนักบ้านนี่ดูเสสพิษนะแล้วสาดินเนี่ยเสพพิษเอรากูดูสาดีเยอะกว่าเลยก็เลยแล้วอุบาสยาตันเดดีสูเรยุคที่สี่นี่อาหารก็เข้าความปุ๋ยทาร กบฏการะอาหารเข้าความปุ๋ยทานแต่ว่าขันอาบุญเพียงหลายนะมาเบียที่หลายก็ชี้เสียรมยังอารมณ์ฟาเบียเลสุดเวียนยานบีจังนะดานาบีมีโฮดูเนี่ยฮะมาเบียกรรมคิดยัง
သူ့အစဉ်လေးတော့ကာမခိတံဝိညာဏံဗီဇံတာနာတိမိဟောဒီတိုင်းလေးလို့ထင်ပါတယ်နော်။မှန်ပါဗျာ။ကာမခိတံကံတရားသူလေနဲ့သူလေဖြစ်ဝိညာဏံဝိညာဉ်ပြီးပြီးသောမျိုးစစ်ဖြစ်တဏ္ဏတဏ္ဏသည်တိနေဟောချုပ်တတ်တယ်ငွတ်ဝဲရှိတတ်ဤသူ့ကိုတဏ္ဏကိုတခါတည်းဟန်ဒီလိုစိတ်လိုဥစဉ်လိုကအစွဲလို့နော်မှန်ပါဗျာလမ်းလို့လူချင်းသားလို့ခြားရာလို့ပြောလို့ပါဠိတော်ကြီးများမှာတဏ္ဏကိုဘလောက်ဘယ်လိုတိခတ်ဖွင့်ရလဲဆိုတဏ္ဏသိပ္ပတိနော်သိဝတိဆိုတာအဝိစာနှစ်ခုကိုတစ်ခုနဲ့တစ်ခုကျွဲပေးလိုက်တယ်လို့ချုပ်ဆက်ပြီးတတ်တဲ့တရားကိုပြောတယ်။ဌာနာသိတ္တိ။ဌာနာဟာချုပ်ဆက်တတ်တဲ့တရား။ရူရမိုင်းနော်။မှန်ပါဗျာ။အဲတော့ဦးဇင်းတို့တိဆောက်လာတာရှင်းဆရာတော်ကြီးများကတော့ပဋိသင်္ခေဝိညာဉ်ဆိုပြီးတော့ပဋိသင်္ခေကာလဝိညာဉ်လေးကောက်စာပြေဝိညာဉ်လေးနော်ဟုတ်ပါဗျာပဋိသင်္ခေကာလဝိညာဉ်လေးသူဆိုတော့ဦးဇင်းတို့ကဒီဆရာတော်ကြီးကတော့ကာယဝိညာဉ်ပေါ့ကွာသူတို့ပြောမှာပဲဦးဇင်းတို့ကစက်စက်တင်ပါတာမပါတော့မတတ်နိုင်နော်ဦးဇင်းတို့ပဋိသင်္ခေစိတ်စုပြီးစိတ်ဆိုတာကတော့ကျင်းညိုမှာတော့ဝိဘက်စိတ်နော်ဟုတ်တယ်ပါပါဗျာအဲပဋိသင်္ခေစိတ်ဝိဘက်ပဋိသင်္ခေစိတ်သုတိစိတ်ကိုဝိဘက်စိတ်လို့ခေါ်တယ်ကာယဝိညာဉ်လည်းပဲဝိဘက်စိတ်ပဲပါတယ်နော်ပါပါဗျာကာယဝိညာဉ်မှာလည်းပဲအကုသလဝိဘက်ကာယဝိညာဉ်ကုသလဝိဘက်ကာယဝိညာဉ်ဆိုပြီးကာယဝိညာဉ်စိတ်အမျိုးရှိဆရာတော်ကြီးကတော့ကာယဝိညာဉ်ပဋိသင်္ခေဝိညာဉ်ဆိုပြီးဒါဥဒ္ဒဘိန်တို့ကဆရာတော်ပြောတာပြောတာနော်မှန်ပါလားဘာဖြစ်လို့လဲဆိုတော့ဆရာတော်ရဲ့ဘုရားဒီမှာမှာဒီတိုင်တိုက်ပြထားတာဒီရှိတယ်အဲ့တော့တခြားဝိညာဉ်တခြားဝိဘက်စိတ်တွေလည်းပဲဘုရားပရိသတ်နဲ့စိတ်ဖြစ်ခြင်းဖြစ်နိုင်တယ်ပေါ့ဗျာသိอยู่ပါတော့ဟုတ်လားမှန်ပါဗျာသိอยู่အလိုအရာမဟာဝိဘက်သူဒီအဂ္ဂလဝိဘက်ထဲကစိတ်ယူဆိုတဲ့ဝိဘက်စိတ်တွေလည်းပဲပဋိသင်္ခေစိတ်ဖြစ်နိုင်တယ်ဒါသိယူသိယွညွန်းတာအရာမြန်မာနိုင်ငံသိယွညွန်းတာအရာပြောတာနော်ဆိုတော့လူတယောက်ရဲ့ဝိညာဉ်ဘယ်အချိန်ကစဖြစ်တယ်လဲပဋိသင်္ခေဒိဋ္ဌိပဋိသင်္ခေခဏကနေစပြီးလူတယောက်ရဲ့ဝိညာဉ်စဖြစ်တယ်မှန်ပါဗျာအခုကိုရှင်းပြောမပြောခဲ့ဘူးပြောခဲ့တယ်နော်ပြောခဲ့ပါတယ်ခင်ဗျာအဲ့ဒါကိုဆရာတော်ကဘာပြောကလေးဆိုတော့ဒီလိုပဋိသန္ဓေပြေရပေါ့နော်ဖြစ်ဖြစ်ပဋိသန္ဓေပြေရကြည့်လိုက်တော့စပန်းနဲ့အူပါမို့ဟုတ်လားမှန်ပါခင်ဗျာဘူးနဲ့ဘူးအူပေါ့အဲ့ဒီပုံမှာဝိညာဉ်ရှိလားရတယ်ရမင်းကနော်ပါပါဗျာပိုးမှာဝိညာဉ်ရှိလားရပါတယ်ခင်ဗျာတဖန်ဆက်ဆက်ချင်းဆိုတော့လုံမမမလုပ်ပြီးတယ်ပိုးမှာလည်းဝိညာဉ်ရှိပိုးမှာလည်းဝိညာဉ်ရှိပဋိသင်္ခေအကြောင်းဖြစ်တဲ့အရာကလေးနှစ်ခုနော်ပါပါဗျာတတ္တဝါလေးနှစ်ခုဘောပဋိသင်္ခေဝိညာဉ်ကဘယ်ကနေစဖြစ်တယ်ကိုယ့်အကူပြန်မိပြီကိုယ့်အကူပြန်ပြီးတော့စဉ်းစားကြည့်ကြနော်မှန်ပါဗျာဘယ်လိုပဲဖြစ်ခဲ့ဖြစ်ခဲ့ဥပ္ပဒေကဒီမှာဝိညာဏဗီဇံဆိုတာဘယ်နေရာမှာလာကောက်လဲဥဒိဝိညာဉ်ကောက်မယ်နော်မှန်ပါဗျာပဋိသင်္ခေဝိညာဉ်ကိုဖယ်ထားခဲ့ပါဟုတ်လားမှန်ပါဗျာဝိညာဏဗီဇံကာမခိတံတဏှာတိနေဟောဆိုတာပဋိသင်္ခေနေဖို့ကံဆိုတဲ့တရားကြီးကုသိုလ်ကံအကုသိုလ်ကံဆိုတဲ့တရားကြီးကလေကြီးနဲ့တူတယ်နော်ပဋိသင်္ခေဝိညာဉ်ကဗီဇနဲ့တူပြီးတော့တဏှာဆိုတဲ့တရားကဘုဘဝဒီဘဝဆက်ဆက်ပြီးပြီးနေတာတရားလို့
ရားကောက်ခဲ့ကြတယ်မစိုးမစိုးလည်းမစိုးပါဘူးနော်မှန်ပါဗျာဒါပေမဲ့လို့အဲ့ဒီတရားဟာဒီလိုအာဟာရနိရောဓရူပနိရောဓဆိုတဲ့စကားလုံးရှိဘူးလားရှိပါရဲ့ဗျာအာဟာရချုပ်ရင်ရုပ်ချုပ်ပြီအားလေးစဉ်းစားနော်မှန်ပါဗျာအာဟာရချုပ်ရင်ရုပ်ချုပ်ပြီအာဟာရချုပ်ခြင်းကြောင့်ရုပ်ချုပ်တယ်လို့ဆိုရင်ဘုသောစင်ရဲ့ဒီခန္ဓာကိုယ်ကြီးပေါ့ဗျာတဘာဝခန္ဓာကိုယ်ကြီးနော်မှန်ပါဗျာစားတော့စူထိုးကြောင့်ဖြစ်လာတဲ့ခန္ဓာကိုယ်ကြီးဝိညာဏအာဟာရချုပ်မယ်အတ္တအာဟာရချုပ်မယ်နော်မနောတေစီအာဟာရချုပ်သူတို့ကြောင့်ဖြစ်တဲ့ရုပ်၃မျိုးသူ့ဘာရုပ်မှာချုပ်လို့ရတယ်နော်မှန်ပါဗျာဘုဒ္ဓရှင်ရဟောဒီမှာပင်စခန္ဓာဖြစ်တယ်တဘာဝဘာမှဥပါဒဏ်နဲ့ခန္ဓာမရှိသေးဘူးအာဟာရကြောင့်ကပ္ပိကာရအာဟာရကြောင့်ဖြစ်လာတဲ့ယုတ်ကြည့်ဘုဒ္ဓရှင်ချုပ်အောင်လုပ်လားအဲ့ရာကြီးကိုချုပ်အောင်လုပ်ရင်လူကမဖြစ်ဘူးမှန်ပါဗျာဒါကြီးချုပ်အောင်လုပ်ဖို့ပြောတာဘယ်ဟာကိုချုပ်အောင်လုပ်ဖို့ပြောတာလဲဝိညာဏဟာရကြောင့်ဖြစ်ပြီးယုဖတ်တာဟာရကြောင့်ဖြစ်ပြီးယုမနောတေစိကနာဟာရကြောင့်ဖြစ်ပြီးယုအဲဒီလိုချုပ်အောင်လုပ်နော်မှန်ပါဗျာဘာဖြစ်လို့လဲဆိုတော့သူကဥပါဒိဏဥပါဒာနိယအဲဒီသဘောတရားရှိတယ်တွေ့နော်ဥပါဒာကြောင့်ဖြစ်လာတဲ့ယုဥပါဒာနဲ့ခန္ဓာယုနောက်တနည်းပြောရင်ဥပါဒာနဲ့ခန္ဓာ၅ပါးဒီမြန်မာတော့ရုပ်ပိုင်းဆိုတော့ဥပ္ပဒေကရုပ်ကိုအဓိကပြောတာနော်မှန်ပါဗျာဟုတ်ဒီလိုဝိရဏလည်းရှိသေးတယ်နော်အဲတော့ဝိရဏပညာသင်္ခါရဆိုတာဒီကဒီလိုရုပ်ပိုင်းမဟုတ်တဲ့အတွက်ခန္ဓာ၅ပါးမှာဥပ္ပဒေကရုပ်ပဲခန္ဓာကိုပြောနေတာနော်မှန်ပါဗျာပြောနေတော့ဝိညာဉ်ကြောင့်လည်းယုတ်ဖြစ်တယ်ဖတ်တာကြောင့်လည်းယုတ်ဖြစ်တယ်စေရနာကြောင့်လည်းယုတ်ဖြစ်တယ်စေရနာဆိုတာကံစိတ်ဆိုတယ်ဆိုစိတ်ပိုင်းဆိုင်ရာကံနော်မှန်ပါဗျာစေရနာဟံဘိက္ခုကာမံဝဒာမိဥဒ္ဒသေဒီလက်ထဲဓာကြီးကံဒီပြင်ခုတ်တာလည်းအလုပ်ပဲနော်မှန်ပါဗျာဒါပေမဲ့ဗုဒ္ဓအဓိကပြောချင်တာကအဲ့ဒီကံမျိုးကိုအဓိကမပြောချင်ဘူးလုံးမှန်းလုံးတဲ့နေရာမှာစိတ်ဆော်တိုက်တွန်းတဲ့သဘောတရားလေးပါတဲ့စိတ်ခဲဘူးကနော်စိတ်ဆော်မှုကြီးပါတာလေအဲလိုစိတ်ဆော်မှုပါပြီးလောက်တာလေးစေနာလို့ခေါ်နော်မှန်ပါဗျာဒီစေနာသဘောမျိုးကိုကံလို့ခေါ်တယ်ဒါကိုဥစဉ်လို့ဥပမာပေးနေကြခပ်ပြီးဥပမာပေးရမှာပဲဒီအာဟာရ၃မျိုးဖြစ်ပေါ်တယ်လို့လဲဆိုတော့သောစိန်တို့ဉာဏ်ပြောနေကြတယ်ဆေးလေးကြိုက်တယ်လို့ဆေးလေးမကြိုက်တဲ့ဥပမာလေးနော်မှန်ပါဗျာဆေးလေးကြိုက်တဲ့လူနဲ့ဆေးလေးမကြိုက်တဲ့လူဆေးလေးတစ်လိုက်ကို2ယောက်လုံးအတူမြင်တယ်မြင်တဲ့အတွက်2ယောက်လုံးမှာစက္ကူဝိညာဉ်ဖြစ်တယ်ဟုတ်လားပြပါရဲ့ဗျာစက္ကုံစပဋိစ္စရူပိစ္စဥပ္ပစီစက္ကူဝိညာဏစက္ကုံစဆေးလေးကြိုက်တဲ့လူရဲ့စက္ကူပဒါရကိုလည်းကောဝါစက်ကုံသဆေးလိတ်မတောက်တဲ့လူရဲ့စက်ကုပဒါရကိုပါပဋိစ္စအဲနောက်ဘူပေစဆေးလိတ်ဒီဥသောအာယုံယုတ်ကိုပါပဋိစ္စအစွဲတူစက်ကုဝိညာဏဆေးလိတ်တောက်တဲ့လူ၌စက်ကုဝိညာဉ်ဖြစ်တယ်ဆေးလိတ်မတောက်တဲ့လူ၌စက်ကုဝိညာဉ်ဖြစ်တယ်နော်မှန်ပါဗျာဖြစ်လာပြီစက်ကုဝိညာဉ်ဖြစ်တာချင်းတူတယ်ဆေးလိတ်မြင်တာချင်းတူတယ်ကံဟောင်းကြည့်လားဒါလေးစဉ်းစားကံဟောင်းကြည့်လားနော်ဟုတ်ပါဗျာဘာကံဟောင်းလဲလို့မေးပြန်တယ်ဆီးလိတ်တောက်တဲ့ဒီမှာဆီးလိတ်တောက်တာဒီတက်တဲ့ကံဟောင်းလေးရှိပြီလားဗျာဆီးလိတ်ကိုဘောကြနေဆီးလိတ်ကိုနှစ်သက်နေဒီဆီးလိတ်မမြင်ခင်ကကံဟောင်းလေးဥမာရှိတယ်နော်ဟုတ်ပါဗျာအဲ့ဒီကံဟောင်းလေးရဲ့အကျိုးဝိပဲဒီဟောဒီဆီးလိတ်ကိုမြင်လိုက်တဲ့အခါသူရဲ့စက္ခုဝိညာဉ်စိတ်က
ဒါဥဒ္ဓုံစင်ရဲ့ခန္ဓာကိုယ်လုံးမှာရှိနေတဲ့ရုပ်ဟမ်မှန်ပါဗျာအာဟာရအနေနဲ့ဆောင်လိုက်ဆေးလိုက်ကိုယ်ရဲ့ဆေးလိုက်ကိုကြိုက်သွားတယ်ဆိုဘာဖြစ်လာလဲဒီဆေးလိုက်ကိုနှာယူခြင်းနဲ့ယူမဲဆိုတာအားထုတ်လို့ပြင်လာဟုတ်ပြီမလားရှင်းပါရဲ့ခင်ဗျာဖတ်တာလည်းဒီဆီရနာလည်းဖြစ်တယ်နော်မှန်ပါဗျာအတိဝိညာဉ်လည်းဖြစ်တယ်မှာအာဟာရ၃ပါးတပြက်ချင်းဟမ အဲ့တော့၃ပါးဖြစ်လာတဲ့အာဟာရဟောဒီမှာဒီသုံးစိမ်မှာတန်တန်မှာယုတ်ပြီးဖြစ်လာတယ်နော်ဘာဝါနဲ့အဲ့ဒီအချိန်မှာဟုတ်လားမှန်ပါဗျာအဲ့ဒီစက္ခုပဒါရကလည်းပဲခန္ဓာပွက်ရင်စက္ခုပဒါရဟာယုတ်ဖြစ်တဲ့အတွက်ခန္ဓာပွက်ရင်ရူပပါရဏေခန္ဓာရူပက္ခန္ဓာမဟုတ်ဘူးနော်မှန်ပါဗျာရူပပါရဏေခန္ဓာဥပါဒံရဲ့အဖန်စာခန်းနေရတဲ့စက္ခုပဒါရဖြစ်မှန်ပါဗျာ ဥဒ္ဒေယလှုပ်ရှားတဲ့ဝိညာဉ်ရုပ်ကလည်းအကုန်ဥပါဒံရဲ့ခန်းနေရာတော့နော်ဥပါဒံခန္ဓာကိုဖြစ်စေတတ်တဲ့မနောသင်္ခါရဖသဟာရဝိညာဏဟာရအဲ့ဒီတရားတွေချုပ်သွားရင်အာဟာရနိရောဓာရူပနိရောဓောအာဟာရနိရောဓာ အာဟာရနိရောဓအာဟာရချုပ်ခြင်းကဥပါဒိရောဓရုပ်ချုပ်ရေရုပ်ချုပ်မယ်ဥပါဒါနဲ့ခန္ဓာယုတ်ချုပ်တာပါနော်မှန်ပါဗျာယောယောအမေပေးလိုက်တဲ့ယုတ်အဖေပေးလိုက်တဲ့ယုတ်ကချုပ်အောင်မလုပ်ပါနဲ့လုပ်ရင်သတ်မှုဖြစ်မယ်ကိုယ့်ကိုယ်သတ်သိတယ်ပဲတော့အမှုသွဲအောင်ပါပဲနော်မှန်ပါဗျာဟောဥပါဒါနဲ့ခန္ဓာယုတ်ကြီးကိုသတ်လို့ဘာမှမဖြစ်ဘူးဥပါဒံပေလို့သတ်မှုဖြစ်လို့ရှိပ
大家没看到国家第一批就是阿童人家的。你看看有班长妈妈的啊有班子有班子还都是用的话有班子嘛一直在美满那里就对对对啊妈妈的啊他这样就白给嘛一直在美满那里就对对对对对你们都打得那种吗真不自信这一次啊怎么办啊这一次啊怎么办啊啊妈妈的啊这一次啊怎么办啊是吧是吧讲不知道唐先生的东西叫不知道啊妈妈的啊这一次啊怎么办啊是吧讲不知道是吧是吧如果不定下什么法呢不定下什么法家是吧那哪有呀不定下什么法家不定下什么法家是吧教我就不定下什么法呢是吧教你一起来的就没有活人了啊那哪有呀我把它不法呢你们都没有给你回答了回答了法记录有班我陪路机啊我跟路拿了路没有你的爸爸要被人在你家里忙大爷啊哎呀你说我没有没在你就不能打破打理错了今天我好玩了你啊你说这个我也不能没啊我说这个妈妈她有她的有她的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 महांगामी आभूजानी करों की विया महाभूजानी महाभूजा थोड़ा तू बदलों से थे की स्वाची छें तेरा को जो वही जो तू है महांगामी आभूजानी करों की विया महाभूजानी
မဟာတာနိများစွာကုန်သောအပုညာနိမဟုတ်ဒီလိုကိုဆိုတော့ဥပ္ပုဇ္ဇေယောအဟုတ်ခြင်းရဲ့ဉာဏ်ကြီးနော်မှန်ပါဗျာကရုဏိဝိယပိစ္ဆေတုသိက္ခာဤသိဒီကိုသောမဟာပုညာနိမဟာဘုဒ္ဓမြင်သိတယ်ဆိုတော့ဒီလိုညနာယူလဲမှာဘုကလည်းပါနော်မှန်ပါဗျာကုရိလည်းပဲမဟာဘုကလည်းပါတယ်နွားလည်းပဲမဟာဘုကလည်းပါတယ်သတိသတ္တဝါအားလုံးဇမာကြီးဆိုတာရှိရင်အဲဒီဇမာကြီးရဲ့မဟာဘုရားနဲ့လို့လို့ပြောတာနော်မှန်ပါဗျာအာရုပလေးပုံကဇမာကြီးပြီးတော့ဖွေထားပါဗျာဒါတွေကဟာပြောရတာနော်အာရုပလေးပုံကတော့နန်းကြီးဖြစ်ဖြစ်ရှိနေဆိုတာဟုတ်အဲတော့အားလုံးကမြင်မြင်နဲ့ဥပါဒာယအားလုံးကမဟာဘုရားကိုဖွေကြတာဒီနောက်ဥပ္ပဒေလူချင်းလူရဲ့နေရာမှာတောင်မှဥပ္ပဒေကတခြားဘုရားနဲ့တူရလားသူဖွေပြီးပြတာလို့ရှိနော်မှန်ပါဗျာဥပ္ပဒေနဲ့တခြားဘုရားနဲ့မတူဘူးဒီနေ့တော့ဒီချစ်တော့ဒီအောင်လုပ်ကြတော့မယ်ဥပ္ပဒေရည်ဟုတ်လားမှန်ပါဗျာအဲ့လိုတယောက်နဲ့တယောက်မတူအောင်သူကဖန်တီးနေတယ်လူကြီးရောအားလုံးပြန်ပြီးတော့အနည်းထုတ်လိုက်တဲ့ခါကျတော့ဒီလိုကြီးရဲ့ဌာနကူကြီးကသာတိမဟာဘူတိကပြောလိုက်တာနော်။ယုံပိုင်းကပြောတာနော်။သာတိမဟာဘူတိက၄ပါးသောဓာတ်ကြီးနဲ့ပေါ်ရှိထားတယ်။အဲဒီပေါ်ရှိထားတဲ့ဓာတ်ကြီးတွေကဘာလို့ကြောင့်ဖြစ်တယ်လဲလို့ဆိုတော့၄ဘုံပေါ်မှာ။ပေါ်လာတာပေါ်လာ။ဓာတ်ကြီးတွေကဘာလို့ကြောင့်ဖြစ်တယ်ဓာတ်ကြီးလေးပါးဘုသူကြောင့်ဖြစ်တယ်လေဆိုလေခေါ်ကြတော့ဧကံမဟာဘူတံပုရိသတယောမဟာဘူတံနော်မှန်ပါဗျာတယောမဟာဘူတိပုရိသဧကံမဟာဘူတံဒွေမဟာဘူတိပုရိသဒွေမဟာဘူတံမဟာဘုတ်လေးပါးရှိကြတဲ့နေရာမှာတစ်ခုတစ်ခုကိုပြီးနေကြတယ်ဆိုတော့သူတို့ဟာအညာမညာပြည့်စုံနေကြတယ်တခုနဲ့တခုအတူတူဘဝနေပြီးတော့အကျိုးပြုနေကြတဲ့အတွက်သဟသာကြပြည့်စုံနေကြတယ်ဟမ်မှန်ပါဗျာတကူကိုတကူကြီးနေကြရတဲ့အတွက်မိစ္ဆာကြီးကြီးနေကြတယ်ခန်းပစ္စည်းအားလုံးကိုပြည့်စုံပြပေးမယ်ဆိုနော်မှန်ပါဗျာအဲ့လိုပြည့်စုံပြတဲ့ပြည့်စုံကြီးတကူနဲ့တကူကြီးနေကြတော့ပထဝီဓာတ်ဖြစ်အောင်ဒီဘက်လုပ်ပြီးတယ်ပထဝီဓာတ်ဟာမသူ့ကိုကြီးကြီးကြည့်ရတယ်ကျန်တဲ့ဓာတ်ကြီးသုံးပါးပြည့်ရနော်မှန်ပါဗျာဟဲ့ပြန်တဲ့ဓာတ်ကြီးသုံးပါးကောပထဝီရဲ့ခြေဥပ္ပူကိုင်းလာဆိုတော့ပထဝီရဲ့ခြေဥပ္ပူကိုကိုင်းနော်မှန်ပါဗျာအဲ့ဒါကြောင့်မဟာဘုဒ္ဓဘာသာအခြားမဟာဘုဒ္ဓသုံးပါးရဲ့အကြောင်းပြုလို့ပြောတယ်ဟုတ်သူမဟာဘုဒ္ဓသုံးပါးကအခြားမဟာဘုဒ္ဓဘာသာရဲ့အကြောင်းပြုလို့ပြောတယ်မဟာဘုဒ္ဓနှစ်ပါးဟာအခြားမဟာဘုဒ္ဓနှစ်ပါးရဲ့အကြောင်းပြုလို့ပြောတယ်ဒီတော့မဟာဘုရားတခြင်းအချင်းချင်းတစ်ခုနဲ့တစ်ခုပြည့်စုံနေကြတယ်။အောက်မှပြည့်နေကြတယ်။ဖြစ်အောင်နော်။တစ်ခုနဲ့တစ်ခုပေါ်လွင်ပြင်းရှားလာအောင်အောက်မှပြည့်နေကြတာကိုဟုတ်လား။ညမညပြည့်စုံမိတ္တရာပြည့်စုံသာသာပြည့်စုံနော်။မှန်ပါဗျာ။အဲ့တော့ဖြစ်နေတဲ့သူတို့ကိုယ်ပဲကြောင်းမရှာတာနဲ့တော့ဟုတ်လား။ဟာဘောတိဘောဝါယောဤကြောင်းဟာတူရဲ့အကြောင်းဟာအာရုံစီကိုဝါရုံဒါဖြင့်မဟာဘုရား၄ပါးရဲ့ဘုဘက်မှာအကြောင်းဆိုတာဥပ္ပိဖန်ပြီးပြီဖန်ခြင်းရှင်ဆိုတာရှားပြားလူတွေကဒါမေးနေနော်မှန်ပါဗျာအဲ့လိုရှားပြားမရှိတော့ဘူးမဟာဘုရားမဟာဘုရားချင်းချင်းကျေးဇူးပြုဖြစ်လာကြတယ်ဆိုတာဘုဘက်မှာအကြောင်းမရှားပါဘူးသူတို့ဟာသူတို့ချင်းအကြောင်းဖြစ်ကြတယ်ဆိုတာအဖြစ်ကိုမြင်ရတယ်ဒါမဟာဘုံနဲ့ပတ်သက်ပြီးကြည်လိုက်နော်မှန်ပါဗျာကြည်လိုက်ရင်မြန်မာလူကြည့်လာတယ်ကိုကြည့်လာတယ်နွားကြည့်လာတယ်ကြည့်ရင်ကြည့်လာတယ်သဘာဝကြီးကြည့်လာတယ်စက်ကြောလာတော့တောင်းကြည့်ကြည့်ရှိနေရသင်ရှားနေတဲ့ယုတ်ကိုဥပါဒာယုတ်ကိုနော်မှန်ပါဗျာဥပါဒာကနောက်ဆုံးမေးလိုက်စတုံဉ္စမဟာပူဇာနာဥပါဒာယဘူပံ၄ပါးသောမဟာဘုံကိုယူရစ်နော်ပါပါဗျာဘုရားရှင်ဘုသကလုံးတော့ရှိရဲ့ပေါ့ဗျာမာတာပိပိကသံဘောဆိုတာနော်ပြပါဗျာဟုတ်ဘုရားရှင်အမေနဲ့ဒီကမွေးပြီးလိုက်တယ်
ဒီစကားလုံးတော့ပြောဖြစ်ပါတယ်နော်မှန်ပါဗျာဒါပေမဲ့လို့အဲ့ဒီပစ္စည်းတွေကရတယ်လေမဟာဘုတ်ပဲမလားမဟာဘုတ်ကဘယ်လိုခန္ဓာကိုယ်ကြီးပရမဇာတိဖြစ်လာတယ်အဲ့ဒီဇာတိဖြစ်လာတာလေးဥပါဒိယဇာတိပေါ့နော်နောက်ခန္ဓာကိုယ်ကြီးအဆက်ဆက်တူပွားပြီးဖြစ်လာတယ်အဲ့ဒါလို့ဖြစ်လာတာကိုသံသတိဇာတိပေါ့ဟုတ်လားမှန်ပါဗျာဒါကြောင့်ဥပါဒိယယုံနဲ့သံသတိဒီယုံနှစ်ပါးကိုသာတိဥပမေဝပိဋကဥပတိယသံတိနာမေနဘောဓိမူဇာတိယုတ်ကခုလေးလို့ဥပတိယဆိုတာပိဋကနဲ့ထိုက်တန်လို့ပြောရတာနော်ဟုတ်ပါဗျာသံတိဆိုတာနောက်သတ္တဟာရီဆက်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 တိုးပြီးတော့ဖြစ်အဲ့တော့ဒီယုတ်တရားမဟာဘုဟုပြီးပြီးဖြစ်နေရတယ်ဆိုလောကသင်္ချာရှိနေတဲ့ယုတ်အားလုံးဘသူကမှဖန်ပြီးတာမဟုတ်ဘူးမဟာဘုရားအဲဒီနေ့ဒါနဲ့သဘောမဲ့မှားဗျာဟိုအနောက်ကံတော်ကြီးရဲ့ရေစင်းကိုအာဘောရုပ်ကိုမအောင်ဘူးနဲ့အဲ့ဒါကြီးနော်မှားပါဗျာအာဘောဆိုတာသတ္တိယုတ်သူကသတ္တိယုတ်သူကဘုရင်စမ်းလို့မရဟုတ်လားမှားပါဗျာစမ်းလို့မရဘူးကြည့်လို့မရဘူးတွေ့လို့မရဘူးသတ္တိသဘောသက်သက်ကလေးမျိုးအလုံးလုံးသွားအာဒီဒီသိပ္ပံမှာလည်းမေတ္တာအင်အာဂျီကိုရှိနေတယ်နော်။မှန်ပါဗျာ။သွားအင်အာဂျီပြီးတော့ရုပ်ပြည်လာတယ်။ရုပ်ပြည်ကိုအတိုင်းအတာတစ်ခုခုဒီလိုအားပေးလိုက်တဲ့အခါကျတော့သွားရင်ဖြစ်သွားတယ်။အဲဒီသွားရင်ကပြောင်းဝင်သွားမှုပေါ့နော်။မှန်ပါဗျာ။အဲဒီသွားရင်နေရာနဲ့နောက်ကရုပ်ပြည်ပြန်ဖြစ်ပြီးသွားတယ်။ဒီသဘောပဲပေါ့။ဒီလိုဘုရားပါလာမှာလေ။တတ္တိတတ္တိမန္တသွားရင်ရုပ်သွားရင်ရုပ်နဲ့ဖွဲ့ကြည့်ကြတယ်ရုပ်နော်တတိမာတ္တဆိုတာတတိရှိသောစိတ်ဆိုတာတတိရုပ်ကြီးတွေနဲ့ဖွဲ့ကြည့်ကြတယ်ရုပ်အဲ့တော့ကြည့်လိုက်ခြင်းအပြင်ဒီလိုဘုရားပါးကအခြေခံအပြီးမှမြင်ခွင့်မှာနော်ဟုတ်ပါဗျာပဋိစ္စာမဟာဘုရား၄ပါးတဲ့ကပထမဤကိုပြည့်၍နော်သမုတ်ပါဒဉာဏ်မဟာဘုတ်သုံးပါးဖြစ်လာ။ဒါကိုပြောတာနော်။မှန်ပါဗျာ။ပဋိစ္စသမုတ်ပါဒမဟာပထဝီပြီးဉာဏ်ဓာတ်သုံးပါးဆိုအခြေခံတရားဖြစ်ပြီးနော်။အဲဒီပဋိစ္စသမုတ်ပါဒပဋိစ္စသမုတ်ပါဒဆိုတာဉာဏ်ဉာဏ်အဋ္ဌိစ္စသမုတ်ပါဒလို့ဆိုတယ်။ဖန်ခင်းရှင်ကဖန်ပြီးကြီးလိုက်လို့ဖြစ်လာတယ်ဣဒ္ဓနေမာနသီတိပေတိကြောက်မရောပါကြောက်ပါရောခင်ဗျာခိုင်းကြောက်သွားပြီကြောက်တော့တော့ဒီဓာတ်ကြီးလေးပါးကိုပြန်ကြည့်ဓာတ်ကြီးလေးပါးကိုပြန်ကြည့်လိုက်တဲ့အခါကျတော့ဘုရားဘုရားရှင်ရဲ့တက်တာဓာတ်လေးပါးနဲ့ပတ်သက်ပြီးတော့ချုပ်တဲ့နေရာကိုလိုက်ကြတယ်ယဟန်တစ်ပါးပေါ်လို့ပြောနော်ဟုတ်ပါခင်ဗျာဘာလို့လဲဆိုတော့လောကအာလုံးရှိမြတ်ပြီးပြီအရာဝတ္ထုအားလုံးကိုဖန်တီးထားတာမဟာဘုတ်ပဲလို့ပြောသဘောပေါက်လာတယ်။ဒီမဟာဘုတ်ကြီး၄ပါးမရှိတဲ့နေရာအနိဗ္ဗာန်ဖြစ်ရမှာ။ဒီဟာကြီးတွေဘယ်မှာချုပ်ကလေးဒီလိုစကြဝဠာအနှံလိုက်ရတာနော်။ဟုတ်ပါဗျာ။ဘုရားဗျာရှင်ကမဟာဘုတ်ချုပ်ပြီဆိုရင်မေးဖို့မှားပါလေတဲ့။မဟာဘုတ်ကချုပ်တယ်လို့မမေးပါနဲ့။ဟုတ်လား။ဟုတ်ပါဗျာ။မဟာဘုံရဲ့မတီးရာမဟာဘုံရဲ့မရောက်ရာအဲ့ဒီနေရာကိုသင်ပြီးပြီပါပု္ပ္ပာပြောင်းပြီနော်မှန်ပါဗျာဘုရားဥစ္စေမဟာဘုံရဲ့မတီးရာမရောက်ရာဆိုတော့စေပု္ပ္ပာပဋိက္ခရူပိက္ခပဋိက္ခမရှိဘူးလားသိပါရဲ့ဗျာဟမ်စေကုဆိုတာပါလေမြေကြီးမဟာဘုံပွဲမဟာဘုံရဲ့ပွဲကြီးပြေးထားတဲ့ဥပါဒါရုပ်နော်မှန်ပါဗျာရူပဆိုတာပါလေအဲ့ဒီအခြင်းကလည်းပဲမဟာဘုရား၄ပါးနဲ့ပုံစံပြထားတယ်မျိုးနော်မှန်ပါဗျာအဲ့ဒီယုံကတိုက်လိုက်တဲ့အခါကျသက္ကုဝိညာဏလို့ဖြစ်လာဘူးဖြစ်ပါရဲ့ဗျာအဲ့ဒီသက္ကုဝိညာဏလို့ဆိုတဲ့နေရာမှာမဟာဘုရား၄ပါးပါလာတယ်မှန်ပါဗျာဘယ်လိုဘုရားဘာသာကဟောရတာဉာဏ်ပြောင်းရမလားမသိဘူးနော်မှန်ပါဗျာစူပါအင်အားကြီးဆိုပြီးတော့
့အဲ့ဒါလိုလေးနဲ့ထွင်ရမှာဟုတ်လားသွားရင်လည်းပို့ပြီးတော့ထက်မြက်တယ်သွားရင်ပေါ့ဗျာဟုတ်လားမှန်ပါဗျာသင်အားလုံးသွားရင်သဘောမျိုးပေါ့အဲ့ဒါလိုပဲဒီမဟာဘုမတိဟာနေရာဖြစ်တဲ့ပဋိစ္စသမုပ္ပါဒဖြစ်ပြီးပါလို့မှန်တော့မဟာဘုကိုသိပြီးလာတဲ့အရာပဲဟမ်မှန်ပါဗျာဒါဖြင့်ဒီတဲ့ကြီးလေးကဟာဘုရင်မြဲသလားလို့ပြောရောက်သွားတယ်လို့တော့မသိဘူးနော်မှန်ပါဗျာသူ့ရဲ့မမြဲပုံကဒါပဲဆိုတော့သကူကြီးဆိုတဲ့တရားဆိုတော့ဟုတ်လားဥဒ္ဒေရဲ့ခန္ဓာကိုယ်ထဲမှာပွေပြီးနေတာတခုချင်းရဲ့တရားအဲ့ဒီတရားမှာဘာပြုတ်ရေနော်စက်ကံလာနေမူပြီးဒီလိုနူးညံ့တဲ့ဆက်မှာပေါ့နော်ပါပါဗျာအဲ့ဒီသဘောတရားလေးရှိပြီးတော့ဥဒ္ဒေကအဘောဓာများများလောင်းပြီးခန္ဓာကိုယ်ထဲမှာရှိတဲ့စိတ်ကြီးတွေကဒီအာရော့သွားတယ်ဆိုတာပေါ့နော်ဟုတ်ပါဗျာအခုစိတ်ခန္ဓာကိုယ်တစ်ခုနဲ့ပြောလိုက်တယ်နော်ဒါကြတော့ဘသူကြီးအာရော့သွားတဲ့ကစိတ်ခန္ဓာဘသူအာနေသွားပြီတော့ဘာရောက်လာလဲဘုဒ္ဓရောက်လာနော်ဟုတ်ပါဗျာရောက်ပါပြောင်းကဲခံလာမရှိဘူးဆိုရင်ဘုဒ္ဓရှိရတယ်ဘုဒ္ဓနူးညံ့တဲ့ပုဂ္ဂိုလ်မရှိရင်ကဲခံလာလည်းမရှိဘူးနော်မှန်ပါဗျာသူ့မှာပဲကဲခံလာပြောလိုက်ဘုဒ္ဓပြောလိုက်ဒါအိဋ္ဌလက္ခဏာရှိတယ်ဟုတ်လားသူထွေတရားမှလည်းအဲ့လိုအိဋ္ဌရှိတယ်သူ့ကဒီလိုအာဘောမှာပေါ့ဝဲရတယ်လူစီရမယ်နော်ဘုမာလည်းအိဋ္ဌရှိသေးသေးသောမှာလည်းသူတွေအိရိယကိုပြောကြတာလေထောက်ခံနေလို့ကြရဲဝါရောအဲဒါလို့အခြေခံလက္ခဏာလေးတွေဟာပြောင်းလဲနေတဲ့ဆိုတာဓာတ်ကြီးလေးပါပါလို့အိဋ္ဌရှိတရားမင်းပါဘူးနော်မှန်ပါဗျာသူဟာလည်းပြောင်းလဲခြင်းဆိုတဲ့အိဋ္ဌတရားငယ်လေးကမလွတ်နိုင်တဲ့တရားဖြစ်တဲ့အတွက်သူ့ရဲ့အိဋ္ဌကိုပြောပါတယ်နော်ပါပါဗျာအဲ့ဒီအိဋ္ဌဖြစ်တဲ့တရားကိုဘုရားကဆိုဒီအိဋ္ဌဖြစ်စီခြင်းပဲဆိုရင်တော့ရတဲ့အိဋ္ဌံတန်ဒုက္ခံပါလေတဲ့ဟုတ်လားပါပါဗျာအဲ့တော့ပထဝီအာဘောသူသောဝါယောဒီဇတိပြီးပါတယ်မှာဥပ္ပိအိဋ္ဌလက္ခဏာတွင်းကြည့်လိုက်ပြီနော်ကုလက္ခဏာနဲ့တွင်းကြည့်လိုက်တယ်ဒီမှာဒုဝါသူရဲ့သဘောတရားရှိတာရှိနော်ပါပါသတ္တာမိုင်းမာတဲ့ပထဝီဆက်နေလို့ရရောခိုင်မခိုင်မြဲတဲ့အဲဒါလိုမခိုင်မမြဲတဲ့သဘောတရားကိုယ်လာရင်ပထဝီကိုအတ္တပြောလို့ရပါမလားရောနတ္တလက္ခဏာဓာတ်ကြီးလေးပါးမှာနတ္တလက္ခဏာဖန်ကြည့်လိုက်နော်မှန်ပါဗျာအဲဒါဓာတ်ကြီးလေးပါးမှာနတ္တလက္ခဏာဖန်ကြည့်လို့နတ္တလက္ခဏာမြင်သွားသူ့ကြောင့်ဖြစ်လာတဲ့ဥပါဒါယဆိုတာဘာဖြစ်လို့ဒီကရင်ပတ်ဖို့ငါသူ့စိတ်ကိုမာနပြည့်စရာဒီလိုပဲရောဘီဘီပီနော်အဲတော့ဓာတ်ကြီးလေးပါးကိုဓာတ်လက္ခဏာမြင်ခြင်းအပြင်ဥပ္ပဒေဘာပြလာရမလဲဒီဓာတ်လက္ခဏာတွေလည်းဆိုပြောမှုတော့မဟုတ်ဘူးဥပ္ပဒေဟုတ်လားဘာလို့လဲဆိုတော့ဒီလိုမူလပရိယာယသုံးမှာတခါတ мян ကြတော့ဘူးသူကိုသူတို့စွဲနေကြရင်လည်းသူကမလွတ်ရောက်တော့ဟုတ်ပါရဲ့ဓာတ်ထဲမှာตายနေနောက်တိုင်းကသိပ္ပပညာရှင်ဓာတ်လက္ခဏာနဲ့ပတ်သက်ပြီးတော့သွားနေပေါ့ဗျာရူပဝိရပညာရှင်တွေပါဗျာနော်ဒါပေမဲ့သူတို့ပညာရသူတို့သိဆိုရင်ဥဒ္ဒသိင်္ဂအဲ့ဒါမဟုတ်ဘူးခန္ဓာကိုယ်မှာဖြစ်တတ်တယ်ဟုတ်လားဒီခန္ဓာကိုယ်ကနေဒီကြရုပ်ဒီကြရဲရေးထားတဲ့အရေးပေါ့နော်ဟုတ်ပါဗျာအရှိဓာတ်ကြီးလေးပါအကျင့်ဥပါဒာယုအရေးဥပါဒာယုကိုဒီကျင့်လာတဲ့ဝိညာဉ်နဲ့ခန္ဓာအစကြီးနာမခန္ဓာတရားနော်ဟုတ်ပါရဲ့အဲ့ဒီနာမခန္ဓာအိမ်မှာဒီလိုနေစစ်တက်တဲ့စိတ်ပိုင်းဆိုင်ရာပြုကြမှုတွေဒုက္ခတွေသူဒီဟောမရှိဘူးလားရှိပါရဲ့ဗျာအဲ့ဒါလေးတွေကိုသူတို့နေရဒုက္ခလို့မြင်အောင်ကြည့်နေတာဒါမှလည်းအရိယသစ္စာဝင်လာနော်ဟုတ်ပါရဲ့ဓာတ်ကြီးပဲပေါ့ဘူးဓာတ်ကြီးပဲပေါ့ဘူးအရိယသစ္စာမရှင်းဘူးဆိုရင်
这个人怎么进入比较老干一个嘛就快要在这啊妈妈还啊老干要在这啊谁去发展的这样我也多难啊妈妈还啊哎呦不是慢在这里边我拿到了给他报记住了啊你也这啥这样一个心理吧啊妈妈还啊你也这啥这样心理吧对吧因为你们把这个人都把自己的都把自己的压力你的压力啊所以他一再投回来他没有力他说呢啊妈妈还啊压力的你压力是阿比波拉的压力啊先生哎波拉的你也是要发的心啊发的这样进来啊这样进来的感觉拉呀拉我们就笑进来的感觉在这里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 你给别说在这里我们没在这里那多感觉不啦那不理我们不啦啊啊对啊还没人多个不理解我就是这个叫这目的啊你说对吗拿捏的路经验拿不起捏的路经验拿起的路经验拿不起起的路经验啊拿出来就是起的经验出来这目的啊就是啊我开嘛是是啊我开啊哎这个是比啊就是啊再起来就好吧那咱来跟他报了啊那咱来跟他年报除了不要紧啊大家他那都有搬空的搬搬一口给他啊那咱来考虑的年报你说啊巴黎的老总如帮把扎那的有口一家老的都有你们两个他们呢好吧那咱来啊有口搬搬谢谢那个那个年报好记住的阿祖那家娃子然后压力记得摸到压力摸到压力啊哎呀别人摸到奶奶不都是一起那种他摸摸的我们来的不大的呀不大不大你都要谈多大的你先记了啊不大的呀不大的要你不大大的你才谈多大的你先免疫嘛不要的再去了你就泡一下好吧这卡地人家的不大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 我们都活的太阳我们都是弄哪里去去哪里对不对妈妈对啊那都是松龙嘛叫路发展的时候妈呢进东面的时候呢就他这样不知道别人想你样的地方都不去给他一起啊妈妈呀我跟你说我不麻烦我告诉你要干你看他的先提我这是吧啊先提我这你说这一路中间了要把我提我这里不要被他提中间了妈妈呀妈妈呀那么你来到一下这家的地方地方地方没拿呢你多了一下过去的地方好了妈妈呀妈妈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 妈大的那肉的要拉的他我这个面面不顾的啊妈妈呀我说你这个我就是有谁有没有必要没听说这估计也不顾的因为大的那肉嘛这估计也有新毛个男的是什么的新毛个男的这估计也有那是新的我这个
ဗုဒ္ဓဘုရားရှင်ကြားပြီးတော့ညာတော်များညာတော်များတိုးချောင်းပြင်လို့နေတယ်ပေါ့တိုးချောင်းမနေရဘူးအရိညာပြင်ပြီးပြင်လို့ခေါ်တာပေါ့ဟုတ်လားဟုတ်ပါဗျာအရိညာဆိုတာတိုးရွာနီးချုပ်လက်မှာနေခြင်းဆိုတဲ့ကုလူဘကသဘောပေါ့အဲ့လိုဟာမျိုးအာနုညာနေတဲ့တိုင်းကမဖြစ်ဘူးတိုးချောင်းဝင်နေတယ်လို့တိုးချောင်းလို့သတ်မှတ်လိုက်တာနေလုံးမြို့လို့ရွာလို့နဲ့မိုင်ဝက်လောက်ဟေးတမိုင်လောက်ဝေးရမယ်နော်ဟုတ်ပါပါဘုရားကြီးကမြန်မာတော်တတိုင်းဆိုတော့နှစ်မိုင်လို့ပြောတာလေအဲ့တော့တားတထောင်တတိုင်းလို့ဆိုရဲတား900ဆိုတော့တမိုင်လောက်ကြီးရအဲ့လိုတမိုင်လောက်ကြည့်တဲ့ဝေးတဲ့နေရာမျိုးနေမှသာလေရွာရဲ့စူကံမျိုးရဲ့စူကံအဲ့လိုစူကံနေစိတ်ငြိမ်ပြီးတော့ယဟန်တော်များတရားနဲ့နေနိုင်ကြမယ်အရှင်ရှင်ဒီဝရတောင်းဆိုခြင်းနော်ဟုတ်ပါဘုရားဒီလိုမဟာဝါပါဠိလိုမျိုးပါနောက်ပြီးတော့ယဟန်တန်ဃာတော်များဟာသတ္တလို့စားတယ်လို့ဝိနုဆရာတော်ကြီးလည်းထောက်ခံရတာပဲเนาะမှန်ပါဗျာသတ္တလို့ဒီမှာနတ်မီတော်အမရှိကဇီဝထာကြီးဆိုပြီးတော့သတ္တလို့ဖြေသွင်းခဲ့ကြတယ်ဆရာတော်ကြီးမှာဒီစည်င်းစာဦးကြီးရှိတယ်ဒီကူတိရှိတဲ့အဲစည်င်းစာဦးကြီးอ่ะဘုမာဥထုံးစည်ဆိုရင်မေသာ3လရှောင်းပြီ၊စေသာ3လရှောင်းပြီ။ဟုတ်ပါပါဗျာ။အဲဒီတော့ယဟန်တန်တာတော်များဟာတတ်တတ်လို့စားတယ်နေ။ဒီဥပောင်းဆိုချက်တည်းကသူကင်းတော့လည်းပဲသဘောပေါက်တယ်။ဘာဖြစ်လို့လဲဆိုတော့ယဟန်တန်တာတော်များဆိုတာသူပြောနေကြပါသူကပြီးပြီးတော့အဲ့မိုးရတဲ့ဟမ်ဥရဝမိအဲ့မွေးရတဲ့ပုဂ္ဂိုလ်ဆိုတာသိပင်တို့ဘာလို့တော့ပါရာဆိုက်ခေါ်တာဘုံဘူးလေနော်ပါပါဘုရားဒီပေါင်းပင်ဆိုတဲ့ဟာမျိုးသိပင်ကြီးတွေပြီးပြီးတော့ပေါက်နေရတဲ့ဟာမျိုးဒီပေါင်းပေါ့ကိုလို့အားနဲ့ကိုစုလို့စကားတည်းလေးထွက်လာဘူးနော်ပါပါဘုရားရတဲ့သင်္ကန်းလေးရောင်းလို့ဒီပိုင်းဆိုင်ရရင်ရဘူးပဲအဲ့လိုထွက်မလာတဲ့အတွက်ဤသူတွေကနေပြီးတော့ဆုံးခံစားရတယ်သူစားတဲ့ဆုံးထဲမှာဤသူတွေရဲ့ပိုက်ဆံအရင်အများကြီးဝင်သွားတယ်ဆိုရင်ဒီဟန်တန်ကတော့သူစားတော့တယ်ဆိုတာသိတယ်ဒီလိုပေါမှန်ရှင်ရှင်မရှိလာတော့ဘူးနော်ပါပါတယ်ဟောဒီလိုပင်မအောင်လို့ပြောတယ်ဘုရားသတ္တလို့ဆုံးနေတဲ့သာသနာလို့ဘုရားဘုရားရှင်တဲ့ကစပြီးဖွင့်ပြပေးမယ်ဆိုရင်ဘယ်တော့ကောင်းမလဲပေါ့နော်မှန်ပါဗျာအဲ့တော့ဒါလည်းပဲဘုရားဘုရားရှင်ဖွင့်ပြပေးနော်ဘုရားဒေဝရတောင်းဆိုတဲ့ဟာကြီးတောကြောင်းနေရမယ်ညာတန်ဃာတော်များစိတ်ငြိမ်ရရနေပြင်မယ်ဘာကြောင့်လဲကောင်းကဆံမင်းကိုရိတ်သင်္ကန်းဆိုတာလည်းပဲသင်္ဃာဆိုတာလည်းပဲလမ်းကြနေတော့လူမကောက်ကျင်အောင်လို့သူ့ရိုးတွေတတ်တတ်ချုပ်တာတတ်နိုင်လို့ဘလောက်ကြီးတဲ့သူစိဟိုအညာကိုလက်ခတ်တည်းထည့်ထားတဲ့ဟာကြီးဘာခေါ်လဲရတော်ခေါ်လာပါလေဟမ်ဟောပါလေဟမ်အဲ့ဒီရတော်ကြီးတွေအကြီးကြီးနဲ့ရက်ထားလို့ဒီအချုပ်ဆက်မပါပဲတထည်နဲ့ပြီးနေသေးတာမို့အဲ့ဒါကိုဝင်လို့မရဘူးနော်ပါပါဘုရားခုံရိုးပါမှာအနည်းဆုံး50လောက်ကြီးရတယ်။ဘာဖြစ်လို့လဲဆိုတော့ဒီသင်္ကန်းကောက်တွေ့သွားလို့ရှင်ကောက်တွေ့တဲ့လူကဒီသင်္ကန်းကိုနောက်တတ်ဘာမှမသုံးညောင်းဟုတ်လားပါပါဘုရားဒါတောင်မှရန်ကုန်မှာကြားရတယ်သင်္ကန်းဟောင်းကိုကောက်ပြီးတော့ဈေးနဲ့ဆူတယ်လို့ဒီကိတော့မသုံးတော့ပါဘူးဒီလိုရင်းတို့ဟုတ်လားဈေးကကြားတာပါ
တင်ကန်းနေစေးချုပ်ပြီးအမေရောက်ဆုံးပြီးတော့ဗာပြစ်ကုန်နေပြီတော့ကြားတာပြောတာနော်ဟုတ်ပါဘူးတစ်သက်စင်ပြီးပြစ်ကုန်နေဆိုတာဒီကိမတုံးတော့ဘူးဟုတ်လားစိတ်မတုံးကြတော့လူကြီးပိုင်းလောက်တုံးနေတုံးမှုပဲအဲ့တော့ဒီလူမတုံးညင်လောက်အောင်တင်ကန်းကိုလည်းပြုတ်ပြလိုက်ကောင်းလေပဲဥပုံတင်ဒီဆမ်းမင်းဆိုတာအမြတ်တူထားရတဲ့ကိစ္စရှိခဲ့ကြဆိုရင်ဒီလိုမြန်မာလူမျိုးများရောင်းထားကြရတယ်နော်။ဟုတ်ပါပါဘုရား။ဒီဆံမင်းကိုဒါတို့လို့မရဘူး။အဲ့ဒီရောင်လေးကိုသွားတို့လိုက်လို့ရှင်ဒါသူကတရားဆွေးနိုင်တယ်။ယောကြီးတောင်းတယ်။နော်။ဟုတ်ပါဘုရား။ဒါတော့ဒီအမြတ်သူထားတဲ့ဟာကိုခေါင်းမောင်းစွန့်ပြက်။စွန့်ပြက်ပြီးတော့သင်္ကန်းကိုဝိတဲ့အခါမှာလေဦးမင်းတို့ဒီကေဝိရတာပေါ့ဒီဆရာတော်ဒီရဲတုန်းကဗုဒ္ဓကိတ္တသင်္ကန်းဝိနီးဆိုပြီးတော့ဆရာတော်ဝိပြသေးတယ်ဒီသင်္ကန်းကြီးတွေတော့မကြည့်ဘူးနော်ဟုတ်ပါဘူးဗျာအဲတုန်းကတော့ဆရာတော်ကပုံနှစ်ဖက်ကိုပုတ်ပြီးတော့သင်္ကန်းကိုချုံယုံထားတဲ့သဘောပါအခုတော့ဦးမင်းတို့မှာပါလဲဆိုတော့ညာဘက်ပထုံးပေါ်ထားနော်ညာဘက်ပကုံးခေါ်ထားရတယ်ဆိုတော့အိန္ဒိယမှာကတော့ညာဘက်ပကုံးခေါ်ထားတဲ့ပုဂ္ဂိုလ်မြင်ရရင်တော့အမင်္ဂလာပဲဈေးရောက်မဲ့လူကဈေးရောက်မလို့ထွက်လာတယ်အဲ့ညာဘက်ပကုံးခေါ်ထားတဲ့ဘုန်းကြီးများတွေ့ရင်အိမ်ထဲပြန်ဝင်လာဘာဖြစ်လို့လဲဆိုတော့အိမ်ထဲပြန်ပြီးမင်္ဂလာယူရတယ်အမင်္ဂလာမြင်ပြီလို့ဆိုပြီးဈေးရောက်ကောင်းတော့မှာမဟုတ်ဘူးတော့ဥဒုံးစိန်တို့မှာကျတော့အရေးရှောင်းရဘာရှောင်းလိုက်ရနေနော်မကြည့်ကြဘူးလားဟမ်ဥဒုံးစိတ်စိတ်ထဲမှာမြတ်နေတဲ့ဟာကြီးဟိုကြတော့ဘာဖြစ်ကုန်လဲ။ဒါတော့စိတ်ထဲနဲ့ဖြစ်နေလိမ့်မယ်နော်။မှန်ပါဗျာ။အဲတော့ရှေးကိကသင်္ကန်းဝင်နေနေဆိုပြီးတော့ဆရာတော်ကဝိပြတဲ့သင်းပိုင်ဝင်နီးပေါ့လေ။အခုတော့သင်းပိုင်ရောသင်းတီတီရောကတော်တော်လေးကြီးနေ။အဲတော့ဒီလောက်ထိလူပြင်ပဲထုတ်ပေးလိုက်ရင်လည်းရိရသင်္ကန်းလည်းပဲဒီမသုံးညအောင်လုပ်တာအဲ့တော့လုံးထားတဲ့ပစ္စည်းတွေဝင်ပြီးတော့လူနေနှမိမိကက်ကနေပြီးတော့ဒီလူစည်းစိမ်လူအနှံ့နေတဲ့စိတ်မပြင်းပွားတဲ့နေရာတွေနေရတာကယဟန်တန်ဃာတို့များဆိုစိတ်မပြေလာဘူးနော်ပါပါခင်ဗျာဒါကြောင့်စောเจ้าမှာပြင်းပြင်းရှင်းရှင်းနေတာပိုကောင်းတယ်ဆိုဒီနဲ့တမိုင်းရောပါဝါလောက်ထုတ်ထားပါဗျာဒီလျှောက်တာဟမ်ဟုတ်ပါဗျာထောက်ခံခြင်းတရားတွေကြီးတယ်ဟုတ်လားထောက်ခံခြင်းတရားတွေဆိုရင်လည်းဘုရားဗျာရှင်ဘာကြည့်ကြည့်ရှည်ကြည့်ရဲ့နော်ဟုတ်ပါဗျာသာသနာတော်ကြီးဆိုတာကလူတရားရှိတဲ့ဥပ္ပုံစီနော်တရားရှိတဲ့အထက်ကရှင်နှံ့ထွက်ထိုင်နိုင်တဲ့ပုဂ္ဂိုလ်ဆယ်ယောက်လောက်ရှိဟုတ်လားမှန်ပါဗျာအဲဒီအလေလောက်ထိုင်နိုင်တဲ့ပုဂ္ဂိုလ်က40လောက်ရှိတယ်နောင်နှားမှာထိုင်နိုင်တဲ့ပုဂ္ဂိုလ်50လောက်ရှိဘုရားဘာသာမှာလည်းအဲ့လိုအစဉ်အတန်းလေးရှိတယ်အသိဉာဏ်အစဉ်အတန်းလေးနော်ပညာဆင်တန်းလေးတွေကဥဒုံးစိန်တို့ဆိုရင်တော်တော်လေးမြင့်နေလို့ကျင်းတို့နည်းနည်းလေးဟုတ်ကြတ်ဆိုရင်ဟောထောင်တွဲထားတော့မဟုတ်နော်အဲ့ဒါလိုပဲအောင်းမရဒါပေမဲ့လို့တစ်ခါမြန်သစ္စာလေးပါးတော့မွေးမိနေတာဖြစ်တယ်ဥဒုံးစိန်ကသစ္စာလေးပါးမိတာကတော့ဥဒင်းကထားပါတော့ကြီးလို့ညာလေးထိုင်လာလို့ဝင်တို့ခကြီးတွေ့တဲ့အခါကြောင်းစောင်းပါဦးလို့မှာခဲ့တယ်ကွာဦးတော်စင်ကမအိတ်ချင်အိတ်ချင်လေဒါကြတော့သူကဒါလေးလည်းရှိတယ်နော်တော့အဲ့လိုမျိုးလေးတွေလည်းဦးတော်စင်မှာရှိတယ်အီတာရောစင်လေးတွေနော်အဲ့တော့ဒီအစင်တန်းဆိုတာကြီးကဒီမှာဟွာချားကြည့်ရှိကြည့်တော့တခါတည်းက
မိစ္ဆာဆိုတာနားလည်ပြီဘုဗ္ဗနံသူဒုက္ခလို့ပြောပြီးကြည့်ပါနော်မမြဲဘူးဟဲ့ဆိုတော့မြင်သာဘူးလို့ဆိုတယ်ပြီးနေတယ်ဘဏ္ဍာလည်းဝိနေတယ်အင်းကြီးလည်းမမြဲဘူးနော်ဟုတ်ပါဘူးခင်ဗျာဝေလွေလေးသဘောပေါက်ရဒုက္ခဆိုတဲ့အခါကျတော့ဘာမှမရှိတော့ဘူးမျက်စိလည်သွားတယ်နော်ရဲ့စီလေရာတော့ဥပ္ပဒေနားလေတာမဟုတ်ဘူးနားလေတာဆိုရင်ဥပ္ပဒေပြီးသွားမယ်။မှန်ပါပဲ။အဲဒါလိုမျက်စီလေပြီးဒုက္ခဆိုတာကြနားမလည်တော့ဟောတချို့ကြတော့ဒုက္ခဆိုတာဒီပြည့်သဘောပေါက်ဘူး။ဟောဒီမမြဲတဲ့ဟာလေးတွေဒုက္ခနော်ငါအင်းကြီးမမြဲတာငါဘဏ္ဍာမမြဲတာလေ။ဒါလိုမမြဲတာလေးကိုငါစွဲနေရင်ထဲမှာလာပြီးတော့ပူမယ်လောင်မယ်နော်ရှိစေသဘောပေါက်လိုက်ပြီဟုတ်လားအနတ္တဆိုပြန်တော့ထည့်သွားပြန်တယ်နော်ပူရာလောင်နာဘယ်သူလဲဆိုငါပူရေဖြစ်ပြန်ဟုတ်လားငါပူရေငါလောင်နေဆိုတော့သူတို့ကအနတ္တဆက်သဘောမပေါက်ပြန်အဲ့ဒါအနတ္တလေးပါဆက်သဘောပေါက်ဘူးသူကြတော့ပေါက်နိုင်တယ်ဟုတ်နော်ဘလောက်ဒီပေါက်သွားတယ်လေ။ဒီအနတ္တပြအောင်သဘောပေါက်ကုန်တာ။ဒီလိုတွေရင်ထဲမှာပူလာတယ်၊လောင်းလာတယ်နော်။သောကဖြစ်လာတယ်။ပရိဒေဝမိကြီးဖြစ်လာတယ်နော်။အဲဒါလို့ဖြစ်လာတဲ့စိတ်ဆင်းရဲမှုတွေဟာဒီလိုတွေဘယ်သူကြောင့်ဖြစ်တယ်လဲလို့မင်းသူတို့ပြောနေတယ်ကိုရောက်ပါမယ်ခင်ဗျာ။အဲအဲ့ဒီမှာခင်ဗျာဟိုတည်းမဆက်နိုင်များဘူးနော်။ဒုက္ခသဘောပေါက်ပြီးတော့အနတ္တသဘောမပေါက်ပြန်ဘူး။ဟုတ်လား။ကိုကြောင့်ဆိုတာလေးဘာမှမလာဘူးလား။ဟုတ်ပါရဲ့ခင်ဗျာ။ဘုရားဘုရားရှင်ကအဲ့ဒီဒုက္ခဝေဒနာလို့ခံစားရတဲ့ဝေဒနာဟာဘာကြောင့်ဖြစ်တယ်လဲလို့ပြောရတာ။ဝေဒနာပစ္စည်းဟာတဏ္ဍာအဲ့ဝေဒနာရဲ့အကြောင်းကိုရှာလိုက်တဲ့အခါကျတော့ဘာလို့လဲဒီလိုလေဖာတာပစ္စည်းရလားဟမ်ဝေဒနာပါဗျာဟေးဖာတာပစ္စည်းရဝေဒနာနော်အဲ့ဒါပဲဒီဒုက္ခကိုငါကြောင့်ဖြစ်တယ်လို့ပြောတဲ့ပြည်လေးရှိတယ်ဘုရားဟုတ်လားဟုတ်ပါဗျာအញ្ញံကတံအဲတယံကတံဒုက္ခဒုက္ခကိုငါဖြစ်တယ်လို့ပြောတဲ့ပြည်လေးရှိတယ်ပရံကတံဒုက္ခဒုက္ခကိုသူများပေးတယ်လို့ပြောတဲ့လူတွေရှိတယ်။ငါဤကားကြောင့်သိဆင်းရဲရတာ၊သူမိကြောင့်သိဆင်းရဲရတာဆိုတာဒါပရံကတံဒုက္ခပဲနော်။မှန်ပါဗျာ။သာသမီကပေးလို့ငါဆင်းရဲတယ်လို့ခင်တဲ့ပုဂ္ဂိုလ်။ဥဒ္ဒောသင်ကြတော့ကိုယ်ကြောင့်ဖြစ်တာပါဆိုတော့တယံကတံဒုက္ခဖြစ်မိဘူး။ဖြစ်ပါရဲ့ခင်ဗျာ။နော်ဒုက္ခငါပြုတ်ရဲလို့ပြောတချို့ပုဂ္ဂိုလ်ကလည်းပဲသယင်းစာပရင်းစာကတံနော်ဒုက္ခကိုကိုယ်တိုင်းလည်းပြုတယ်သူလူသားကလည်းပြုတယ်ဒုက္ခကားတဲ့ဒုက္ခဘုရားကလည်းဆိုတယ်ဘယ်ဒုက္ခမျိုးမဆိုဖတ်တာကိုကြည့်ပြီးဖြစ်စရာအကြောင်းမရှိနော်ပါပါဗျာဖတ်တာဒီတာဒုက္ခရဲ့အကြောင်းဒုက္ခဝေဒနာဒီနဲ့ခံစားရစိတ်ခံစားချက်ကလေးကိုပြောတာနော်ပါပါဗျာဒုက္ခဝေဒနာလေးကိုပြောတာဒုက္ခသစ္စာလို့ပြောလိုက်နေဟုတ်နော်မှန်ပါဗျာဒုက္ခသစ္စာလို့ပြောလိုက်ဟုတ်အကြောင်းကတစ်မျိုးဖြစ်သွားမယ်ဘယ်လိုဝင်လာမလဲသမှုရိယလို့ဝင်လာအောင်မယ်ဟုတ်လားမှန်ပါဗျာဒီနေရာမှာရှင်လေးခံစားလိုက်တဲ့ဒုက္ခဝေဒနာလေးသူဟာဒုက္ခသစ္စာမဟုတ်ဘူးလားဆိုတော့ဟုတ်တယ်နော်မှန်ပါဗျာနာမည်လေးကြောင်းဖတ်တာပြည့်စည်ရအဲ့ဒီဖတ်တာဘာကြောင့်ဒုက္ခကိုပြည့်စည်တယ်ဖတ်တာဖြစ်နေရတယ်လေရှင်လားသူရှိခဲ့တရားလားသူဘာကြောင့်ဖြစ်တဲ့တရားလဲသူတို့ကစဉ်းစားအောင်နော်ပါပါဘုရားအဝိဇ္ဇာသင်္ခါရဝိညာဉ်နာယုသလာယရဏဖတ်တာနော်သလာယရဏဒါကဦးဇင်းတို့ပရိသတ်သမုပ္ပါအရှင်ကြီးနော်ပါပါဘုရားအရှင်ကြီးစီစီကိုရောလိုက်တာဘုရားဟိုဘောရိပင်ရင်းမှာဆင်းနေတဲ့ပရိသတ်သမုပ္ပါဒ်ကြီးကိုရောလိုက်တယ်
ကျိုးနေရာကြီးကြဖျားပါလေရေစီရဲ့အစင်းရဲ့နော်နောက်ပြီးတော့စက်ကူကြီးဒီသုံးခုပြည့်စုံသွားဖတ်တာပြည့်ဒါပြောတာနော်ဟုတ်ပါဘုရားအဲ့ဒါလေးတွေကိုဦးဇင်းတို့ပြန်စဉ်းစားတဲ့အခါကျတော့ဖတ်တာဟာလည်းအကြောင်းအကျောင်းဖြစ်လာတယ်ဘုရားဥဒ္ဓသိမ်ကြီးရင်ထဲဖြစ်လာတဲ့ဒုက္ခဝေဒနာကိုဖတ်တာကဖန်ဆင်းပြီးတာပေါ့နော်ဖတ်တာကဖြစ်စေလို့ဖန်ဆင်းပြီးတာမဟုတ်ဘူး तू အမိတ်အာနာနဲ့ခိုင်းတာမဟုတ်ဘူးဟုတ်လားမှန်ပါဗျာသူ့ကိုယ်လည်းပဲနောက်ကအကြောင်းတစ်ခုကဖြစ်စေလိုက်လူတွေလည်းတိဏ္ဍသင်္ကတိသုံးပါးပေါင်းစုံခြင်းကသူ့ရဲ့အကြောင်းပဲအဲ့ဒီသုံးပါးပေါင်းစုံခြင်းကဘာလို့လဲမျက်စိအစဉ်မျက်စိဒီသုံးပါးပဲနော်မှန်ပါဗျာအဲ့ဒီမျက်စိပြီးနေမှာဟိုတော့ဟိုတယ်ဝိညာဏဟာရဝိညာဏဟာရမှာအဲ့ဒီဝိညာဉ်လေးကဘယ်သူနဲ့သွားရှင်မလဲရေးကြည့်တာနော်မှန်ပါဗျာသူကဘာဖြစ်လဲဆိုတော့ဝိညာဉ်ဆိုတာဥစဉ်တို့ကောက်လိုက်တာဒီမှာနေရစိတ်တို့ကောက်တယ်မလားမှန်ပါဗျာဟုတ်ပြီစိတ်တန်းဝိညာဉ်နဲ့ခံတော့အာခန္ဓာပွဲတယ်ကဟုတ်လားစိတ်တံဝိညာဉ်နဲ့ခန္ဓာစိတ်တံစိတ်ပြီးဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာမြည်ဤစိတ်ဟာဝိညာဉ်နဲ့ခန္ဓာမြည်ရဲ့လို့ကောက်လိုက်တဲ့အတွက်ဒီဝိညာဉ်ဟာစိတ်ဖြစ်တယ်လို့ပြောမှဖြစ်ဘူးလားဖြစ်ပါရဲ့ခင်ဗျာပြောင်းပြန်ပြန်ပြောမယ်အဲလိုပြောဖြစ်တဲ့အတွက်စေတသိဘုံစေတသိစိတ်၌ဘုံဖြစ်ပြီးဒီဤဤတို့ကြောင့်စေတသိကစေတသိမြည်ဤဆိုတဲ့ဝိဇ္ဇူလေးလားနော်စိတ်ကိုနှီးပြီးတော့ခြေလဲနေတဲ့တရားပေါင်း52ပါးရှိလောဘဆိုတာစိတ်မဟုတ်ဘူးမှန်ပါဗျာဟုတ်လားဒေါသဆိုတာစိတ်မဟုတ်ဘူးဒီလိုကအလွယ်လေးပြောလောဘစိတ်ဒေါသစိတ်မောဟစိတ်ကိုမပြောဘူးပြောကြပါလေဗျာနော်အဘိဓမ္မာနိအယစနစ်တကျပြောမယ်ဆိုရင်ဘယ်လိုပြောမလဲလောဘနဲ့ရှင်သောစိတ်ဒေါသနဲ့ရှင်သောစိတ်မောဟနဲ့ရှင်သောစိတ်ဒါတရားဝင်မှန်ပါဗျာဘယ်ဒီတရားဝင်လိုက်ကလေးဆိုဘာဤဒီတရားဝင်ဟုတ်လားအဲ့ဒီတိုင်းပြောရင်တရားဝင်လောဘစိတ်ဒေါသစိတ်မောဟစိတ်ဆိုတော့လက်မခံဘူးလားဆိုတော့လက်ခံတယ်ဒါကခေါင်းရိုးကျိုးနေအားလုံးနားလည်နေနော်တို့ရတဲ့တရားဝင်ပြောခြင်းစာဝင်ပေဝင်ပြောခြင်းလောဘနဲ့ရှင်သောစိတ်ဒေါသနဲ့ရှင်သောစိတ်မောဟနဲ့ရှင်သောစိတ်မေတ္တာနဲ့ရှင်သောစိတ်ကရုဏာနဲ့ရှင်သောစိတ်ဒီလိုပြောမှစနစ်ကျနော်ပါပါဗျာအဲ့ဒီဝိညာဉ်နဲ့ခန္ဓာလေးစိတ်တံဝိညာဉ်နဲ့ခန္ဓာဆိုတဲ့နေရာမှာစက္ခုဝိညာဉ်လေးဟာလည်းလေဝိညာဉ်နဲ့ခန္ဓာအပါအဝင်မဖြစ်ဘူးလားဖြစ်ပါတယ်နော်ဒါတော့ဒီစက္ခုဝိညာဉ်လေးဘယ်သူနဲ့ရှင်တယ်ဆိုတာကိုကြည့်လိုက်ဘယ်သူနဲ့ရှင်တယ်လို့ဆိုလို့ကြည့်လိုက်တဲ့အခါကျတော့ဒီမှာလောဘနဲ့ရှင်လာနော်လောဘနဲ့ရှင်လာတဲ့အတွဲဒီဘာဖြစ်သွားသလဲဆိုတော့ဒီလိုအာဒောဘနာပက္ခာလို့ပြောရင်နော်အကုသိုလ်စေတသိက်စုပေါ်လို့ဟုတ်လားလောဘနဲ့ရှင်လာတယ်စက္ကူဝိညာဉ်လေးဆိုရင်အဲ့ဒီလောဘလေးဟာရူပကိုပြည့်စုံတဲ့အကြောင်းလေးနော်စက္ကူဝိညာဉ်ကဒီဖတ်တာတိညာလေးပါမလို့လားဟုတ်ပါရဲ့တော့လောဘလေးဖတ်တာဖြစ်တဲ့အခါလေးပဲဒီလိုဆိုရင်အဲ့ဒီဖတ်တာလေးလောဘလေးကနောက်တစ်ဆင့်လိုက်သွားတယ်။နောက်ကြလိုက်တာမဟုတ်ဘူးနော်။မှန်ပါဗျာ။ဝေဒန်ဖြစ်နေသူကစက္ကုဝိညာဉ်ကပွေးလိုက်။ကိုင်းငါတော့မင်းကိုပွေးလိုက်အောင်မောဖတ်တာရည်ရှိပြီးတော့စက္ကုဝိညာဉ်လေးဖြစ်တဲ့အထဲကလောဘလေးထည့်ပြီ။နော်။လောဘလေးထည့်ပြီးတော့အဲ့ဒီစက္ကုဝိညာဉ်လေးဟာဒီလိုခန္ဓာပွဲတဲ့အခါကျတော့ဘာခန္ဓာဖြစ်သွားလဲဆိုတော့ဒီလိုညစက္ခုဝိညာဉ်ကိုခုနကဝိညာဉ်နဲ့ခန္ဓာလို့မပြောခဲ့ဘူးလားဟုတ်ပါရဲ့ပါဘုရားလောဘနဲ့ရှင်းသွားတာနဲ့တကယ်ကြီးဘယ်လိုပြောလိုက်လဲဘယ်လိုနာမည်ပေးလိုက်လဲ
ဒီနေ့သင်္ခါကြည့်ဝိညာဉ်ဥပါဒနဲ့ခန္ဓာလို့နာမည်ပေးလို့မရဘူးရပါတယ်ဗျာဒီဥပါဒံဆိုတဲ့သက္ကလုံကြီးပါလာပြီနော်ပါပါဗျာစွဲလीအတွဲလीအတာလीဒီတရားလုံးလိုက်ကြည့်လိုက်ရင်ဒါပဲနော်ကြည့်တာတော့ကြည့်တာကြီးပဲမြင်လာပြီဆိုတဲ့အခါလောဘဝင်လာသလားရောနိသောမနတိကာရဝင်လာသလားดาวเหมือนล่ะเนาะครับครับโลภะนี่วินล่ะยเสกุวินเนี่ยฮะบาเรซอโซก็ပြောเลยวิญญาณุปาระในขันธ์ที่ตัวนี้เนาะครับครับอุปาทานဆိုတဲ့สกလုံးนี้ต้องไล่อ่ะเออแล้วอุปาทานလို့ต้องไล่ด่าเนี่ยตัวเองเนี่ย तू ก็ไปไล่ได้พัดตาไปหาอุปาทานกินมั้ยล่ะไม่กินหรอกเนาะครับไม่กินหรอก तू ว่าอายุโหซ้าไล่ไปอุปาทานเนี่ยตะกูอ่ะซ้าไล่ไปพัตตาล่ะเนาะพัตตาหาระวิญญาณหาระก็อุปาทานเนี่ยซ้าไปไล่ไปแล้วพัตตาหาระก็เนี่ยอุปาทานปาล่ะတော့ล่ะพัตตาปิสิยาเวรณาဆိုတဲ့ဉာဏ်မှာအဲ့ဒီဟာဘယ်လိုဘာဖြစ်သွားလဲဒုက္ခဖြစ်မလားဖြစ်ပါရဲ့ခင်ဗျာဒုက္ခလို့ခံစားရင်လည်းပဲတင်စဒုက္ခနာပိုင်းတမ်းမယ်เนาะပါပါဗျာဒီတပိသင်္ခါရဒုက္ခဒီညမှာဦးမင်းတို့သင်္ခါရဘုသူတေခံကောက်လိုက်ရမယ်အကြောင်းတရားကိုသင်္ခါရကောက်ပြီးအကျိုးကိုသင်္ခါရကောက်ပြီးဟမ်ပါပါဗျာဟုတ်လားဘုံမျိုးကလာဦးမင်းတို့ကောက်လာကြတာဒီသင်္ခါရခန္ဓာဆိုရင်ဝိရဏနဲ့ပြင်ညာမပါဘူးနော်ကျန်တဲ့စီပိ50ကိုသင်္ခါရခန္ဓာကောက်ဟုတ်လားမှန်ပါဗျာနောက်ပြီးတော့ဒီလိုဒီသမုဋ္ဌာန်4ပါးဆိုတာရှိသေးတယ်တဲ့ရှိသေးမဲ့အရာအလုံးပြုပြင်စီရင်